Alung at the Dama, Tiso, go to a wap of piano mata chivas. Nibono, Pentecostal Sunday, Pentecostal, the Ningani, the Pure. Piano agreed on a sign, Gauchimo, you are going to need. Problem Yahapi, Sessa Tata, Piadi Pigere, Badizan Sia, Johan. Jovino ma yoga ya. Paya aluno ne Paya the king alushi, Paya the king young beach in there, Erita sugar window, but is Kayabo ne. Yoga so then of winning to go in a mamma. Then I got a satin. National window to go kama. Young Jimu, Mushime, can you jet it, a Mushime, can Sajet it, a Mushine. Webyamu in the Shine, and I better than Shiba. No? National winning of your bodies are getting in on Masayu, and I need to build up. No? When your bodies are Mayalu, getting in Mayabusula, Mahoba, no? Getting in a crypto up here, Joyashi up here. I'm a national winning of Paya Ba Jump. Payara le chong tipo lo ane. Payanga payre kuga mayuye lo amushi ne lema. Payanga payre kuga sana mashiru solution lo amushi ni la ro amandige be hot. Payanga ro achini tate national winning no ku pi lai da ma hot. Yong ji do tu dai atwat pi lai da phit de Phaya nama bong ji ba se. Kainana the food to a pay like a maho. Hold the soup, the soup to a pay like a yana maho. Yoji do to Arlo Dwell. National winning of your buddies, the gold, power, dynamite power, but where we are, Pieter. County Mingala sheet. Manana, yes, I did work with their kama. Eddie, the gold gun. Yes, I know I am just hallelujah. Any eye object that way, only a zero object, the book on our object, Maya. And Payana can be the Payana can be the goal so that it does not win your woman, Pionichi, Hobane. And also a Mapono, Prophet Yola object, Prophet Buchanan, Aya. And I did this so get up to the Prophet Buchanan Yali in Georgia, Yola and Agadi. A kanji ne, and a Nasashi, Nasaku, Yola Nagadija, Kanji ne, a Kanya Nasashi, Nasaku. Tonama, Lumio the Galu, Bodo, Nai, Winino, Nakonami. Tenoi Tadami Dodi, Prophet Yane, Hopio Yajalimi, at that Chido Trudi, Namek Emetugu. Yeme Yajalimi, a ten nedo Rudile, Piate Yupayungu, Yajalimi, Nai Amugo Samueto Yaja, Maymaru Podu, Nai Winnow, Natonui, Turudi Prophet Yane, Hopio Yajalimi, Nagubano Avi Yasin Piate to come to Pibasi. Hello, Prophet Yolagatu, Prophet Buchanan. Lumio the Garu, Apodo, Nai Winino, Na, Polang Le, Prophet Duke. Lumio the Garu, Payan Kinga, Lumio, Quajam, Payan and Mashu. Hallelujah. Alora to ye, Tadamidi benchit. 2000 ben. And 2000 chit, Lumio the Gar upon Mare. Nai Winino, Na, Polang Le. To be pure again, Piro Bagolesudo. Tero Itamino, the prophet Yane, Hopio Yaja Lamy. To a new sense of Sapama, Hopiatana Chede. A pay a poor paya below Yapama Hopu. A pay may be on Yapama Hopu. Tadami below Yapama Hopu. Yemi below Yapama Hopu. Any national when you know you're going to ask him, yes, and all of them she much in the piano Mabuchi Vasi. A sense of your they know you thought me the prophet Yane, Hopio Yajali, prophet
yan suraga chu tit phayang khiye phwint pya chin khan ya jung myin ya pyo bo phwint phaya shin pi ma phit la de bu da me win yin taw phaw pya de aya ko pyo ta pyo ba ma ara phit ti la me aya phit de phaya nama bong chi ba se prophet yan sura ara ko reveal phaya ya phwint pya chin shi de hao pyo chin tat de khan chin win nga chin phaya phwint pya chin ma shi be de sa auk ji be phwint bi hoi le ya sa auk amya ji phwint bi hoi le na khong lo kaung le ayan kaung le so le ya le ya nai le ayan tor le so le ya le ya nai le da me reveal phaya shin phwint pya chin ma shi yin khan chot nyan tat tat twat phitတယ်ဝိညာဉ်ရေးရာအတွက်ခန်းချောက်မှုဖြစ်စေတယ်ကောင်းတော့ကောင်းတယ်ဒါပေမဲ့လည်းဘဝအသက်တာနဲ့ထပ်တူဖြစ်တဲ့ကောင်းကြီးမသက်ရောက်အဲ့တော့ကျွန်တော်အားလုံးပဲဖျားပေးတဲ့ခွင့်ရတစ်ခုကပါလို့ဆိုပရောဖက်ဉာဏ်နဲ့ဟောပြောနိုင်ဖို့ဖျားဖွင့်ပြတဲ့အရာကိုဝင်ငှနိုင်ဖို့ရအတွက်ဘာလို့လဲဆိုတော့ဖျားရှင်သွန်လောင်းပေးတဲ့ဖျားမျက်နှာမလိုက်ဘဲနဲ့လူမျိုးတကာအတွက်သွန်လောင်းပေးတဲ့အဲ့ဒီတန်ရှင်သောဝိညာဉ်တော်ကိုခံယူဖို့လိုအပ်တယ်အဲ့ဒီတကိုးနဲ့ကျွန်တော်ရဲ့အသက်တာမှာပြေဝဖို့ရန်အရေးကြီးတယ်အဲ့ဒီတကိုးခံစားလာပြီဆိုလို့ရှိရင်ဖျားဖွင့်ပြတဲ့အရာတွေရှိလာတယ်နှုတ်ကပတ်တော်ပြင်ဆင်ရပါတယ်ဖတ်ရှုရပါတယ်ဒါပေမဲ့အဲ့ဒီမှာမောပြီးသွားတာမဟုတ်ဘူးဒါက frame ပဲစူတောင်းပြီးမှပြင်ဆင်လာတယ်ဖျားဖွင့်ပြတဲ့အရာတွေရှိတဲ့ frame တစ်ခုချထားတယ်ဒါပေမဲ့ဝင်ငှလာတဲ့အခါမှာတော့အဲ့ဒီမှာတန်ရှင်သောဝိညာဉ်တော်ရဲ့တကူကစိတ်ကြွလာပြီးဒီကာလရောက်ရှိနေတဲ့ပရိသတ်အတွက်ကောင်းချီးမှန်တကယ်ဖြစ်စေတယ်ဟာလေလုယာသူ့အတွက်လိုအပ်တဲ့အရာကိုဝိညာဉ်တော်ကသိတယ်အဲ့ဒီအရာကိုပေးတယ်လာမယ့်နေ့ရက်အတွက်ဖွင့်ပြပေးတယ် reveal အဲ့ဒီအရာဝိညာဉ်တကူနဲ့သွားတဲ့အသက်တာကကိုယ်တိုင်မခံချောက်ဘူးတခြားသူရဲ့အသက်တာမှာလည်းခံချောက်မှုမဖြစ်စေဘူးအားရဖြစ်စေတယ်ခွန်အားဖြစ်စေတယ်လမ်းဆန်းမှုဖြစ်စေတယ်တက်ကြွမှုဖြစ်စေတယ်အလင်းတစ်ခုရရှိသွားတာဖြစ်တယ်ဟာလေလုယာအဲ့ဒါကဘုသူအတွက်လဲဆိုတဲ့အခါမှာလူတိုင်းအတွက်ပေးတာဖြစ်တယ်အဲ့မှာယုံကြည်သောသူတိုင်းအတွက်ဖြစ်တယ်ဓမ္မဘုရားဆောင်တွေကိုပဲပေးတာမဟုတ်ဘူးယုံကြည်သောသူတဲ့အတွက်လည်းပေးထားပြီးသားဖြစ်တယ်ဘုရားနာမဘုန်းကြီးပါစေအဲ့ဒီတကူကိုခံယူလိုက်ဥမာတော့ကျမ်းစာကျောင်းတွေပါနေသွားတာကောင်းပါလေဘောနော်ကျမ်းစာကျောင်းသွားတယ်ကျမ်းစာကျောင်းမှာသူရှိမဲ့လေးလာရမယ့်အရာသူရဲ့သင်ခန်းစာတွေ1 2 3 4စသည်အဖြစ်ပြင်ဆင်တဲ့ chapter တွေတစ်ခုပြီးတစ်ခုသွားမယ်အချုံငုံပြီးလေးလာတယ်ဆိုတဲ့အရာတွေရှိတယ်အမျိုးမျိုးရှိတယ်ဒီကျမ်းကဘယ်ကနေရလာတယ်ဆိုတဲ့အရာတွေရှိတယ်ဘယ်ခုနှစ်ကရေးတယ်ဆိုတဲ့အရာတွေရှိတယ်အမိုင်နာ prophet major prophet စသည်အဖြစ်အများရှိပဲလေးလာရပါတယ်ဒါပေမဲ့သူကနှစ်ကာလတစ်ခုပြီးသွားတန်ရှင်တော်ဝိညာဉ်တော်ဘုရားကဆက်ပြီးတော့မှသူသင်ကြားတဲ့အခါမှာအဆုံးမရှိအမြဲတည်ပေးတယ်ဟာလေလုယာအနာမှာနေပြီးအမြဲတမ်းပို့ချပေးတယ်ရွေးချယ်တဲ့နေရာမှာမမှားဖို့သူပြင်ဆင်ပေးတယ်အကောင်းဆုံးယက်တည်နိုင်ဖို့လွတ်ဆောင်ပေးတယ်ဒါကြောင့်သင်တို့သားသမီးတို့ဒီ prophet ဉာဏ်နဲ့ဟောပြောရတယ်အဲ့ဒီဘုရားရဲ့ဖွင့်ပြခြင်းနဲ့ဟောပြောခြင်းနဲ့ဘုရားဖွင့်ပြခြင်းနဲ့ခါရကိုမြေရစီစင်းနေသူပဲဘုရားခင်ရှိကကောင်းကြီးစီစင်းနေတဲ့ဝိငှခြင်းတွေထဲမှာတင်ဒီပါဝင်စက္ကတ်ခြင်းနဲ့ဆိုရင်တော့နံပါတ်1တန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံခံယူဖို့လိုအပ်တယ်အဲ့ဒီထဲမှာဘာကြောင့်လဲဆိုတော့ဒီနှုတ်ကပတ်တော်ကိုတန်ရှင်တော်ဝိညာဉ်တော်အဖြစ်မှုတ်သွင်းထားတာဖြစ်တယ်အဲ့တော့ဒီနှုတ်ကပတ်တော်ကိုနားလည်နိုင်ဖို့ကဝိညာဉ်တော်ဖွင့်ပြမှာပဲရတခြားပဲစာအုပ်ထဲမှာမတူဖတ်တိုင်းနားမလဲဝိညာဉ်တော်ဘုရားရဲ့အကူအညီမရှိရင်လဲထပ်သွားမယ်ဝိယောတိတွေရှိတယ်တန်ရှင်တော်ဝိညာဉ်တော်ကိုအမိတကယ်ပြုတဲ့အခါမှာတော့ကောင်းချီးမင်္ဂလာဖြစ်စေတယ်ဝိညာဉ်တော်ဘုရားရဲ့ဖော်ပြခြင်းကိုခံစားလာရတာဖြစ်တယ်အသက်ကြီးသောသူတို့ဒီနမိတ်အိမ်မက်တို့ကိုမြင်မဲ့ရကြနိုင်ပြီဟာလေလုယာလူလောကကတော့အသက်ကြီးရင်အနာပေးတယ်ဟုတ်ပါနော်ပင်စင်ဆိုလို့ရှိရင်အသက်60နောက်စီးပင်စင်နော်
open sin deep in sin be balade a jambe no a jambe is to manakapia can't have a jamai boy a jambe no I'm a tabio man they yala be so do sabioma nearly page nayaka nayaka sata that is even nayaka name yoma why won't jambe puni banya no nayaka be balales or nayanka sula no and about to double check like and a nayanga pero a bene becuni to bali look on a nayaka be nayanga be gone that meant the margin some that shall win logo I mean the care to get to at that cheap in there Namay a metal Nimaya there Payamu song like there hallelujah and in a 30 time at that Gina will one and I go a message come no any come metal Piana any chimana I don't do hallelujah anyone you know the one that did come any a chini of Shibu praise the Lord at that you are Chila getting there Paya winning a peated Paya the one a peated and a metal yellow and you have to be a weak and you have to be a lesson gun then you have your Paya song your name at that just salty no song at that you don't do the Biatic you buy you Nia hallelujah the minister says clearly sit down Jale that should know when you don't have that Piloma when anything else I'm attending through sit down Jale Sakaja at that may be made any that should know when you know I mean the game you can say Nere Biatic you buy your new putty Payapi the piano of Chivasi Tugaro Ningelibe Tugaro Kalilibe Hobu Payanga you bounce on Donai are you a bounce on Donai a sent down bounce on Donai to piano of Chivasi or that needed begat that should know when you know the people will look at it. You knew the Daga, suddenly Jack. Guki Galas of Pestival social appear to somebody, and Yanchi to take the computer that are sheet. A Payamon and William Lame, that she know when you know a Piwa Lame, that she know when you know your bodies and will kind Thomas regime. A then you go to the Ubazia, Machino. Niba in Yama can near it to be resolution, Sikuban and Bono, Blumia Chipling, Napa, to get down with time. And at the Mile, Mapuya, Mapuara. A day you yell at me, Lumia, you live Pilabi, Mawamala, Chowamala, Sudan Wamala, the Mariana, the Bay of Wamala, Suyan Ubamudishi. That should know when you don't have Tiquina with a Lanya Botetabi. Every time she know when you know beyond a titui and 1,000 meter labi. Every time she know when you know be the computer and 1,000 meter labi. Every time she know when you know your buddies and can have it, 1,000 meter labi so ye. To God, Piatic you buy you know me labi. Lanway won't need that. Hallelujah. My mama won't need that. Payanaki and that she know when you know up here. Show it now. Ningy got women on my young water pit. Making no worry that who like that shit. Payaya Atan, Puera, Quajan, Elite, Yoni, Otamaso, the Chiku, Rabime, Naso, Paya, and Johnson Water. Either la Daima, a chimia solo rope Egyptian. Payana here, Atan, Gomoni, Johnson Water, Bajone, Payamone, William, Payana second, Payamudo, the Madasha, Nita, Lade, Camaro, are over your Payake, a gold, Piatic, Jubayuni. Near Tribu Quay, Payapis and Villa. Dini, a beg near both to me. All of the trip, Alu Asomoya. Pinyaila, Siwaila, through Bawa and Agana Patabiloma, 6 charges as you know. That should go when you know that bodies will come be though to the people passing Kamchi Bebasi. Don't you need change, never they know John Alo, 3 hours, no? Not the meat, they yell Payawan and window man, Sakame Anna, Yenichi, you go chindami, okay, Yenichi, you can be Dale, Yichi, Kankanama body. That should go when you know like Nietzsche. Any yanga along with the Yichi. Go at another media, ship and I got trip, the Majansa got your top. Kalili, the Jode, body.
လူကြီးလည်းပါတယ်ယောက်ျားမိန်းမအားလုံးအတွက်ပါတယ်အငယ်29မှာငါ၏အမှုကိုဆောင်ရွက်သောယောက်ျားမိန်းမတို့ပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်း၍ဖယားအမှုတော်ကိုဆောင်ရွက်တဲ့သူကအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဘုရားရှင်သွန်းလောင်းတဲ့အရာဝန်ခံခံယူအမတန်မှအရေးကြီးတယ်။ဘာကြောင့်လဲဝိညာဉ်ရေးမှာဥဆောင်ဥရရတဲ့နေရာမှာပါဝင်ရတော်သူဖြစ်တယ်။စက္ကအနံ့ရတော်သူဖြစ်တဲ့အခါမှာဖယားရဲ့တကူအားဖြင့်အကောင်းဆုံးထမ်းရွက်သွားနိုင်ဖို့ဆောင်ရွက်သွားနိုင်ဖို့ဖြစ်တယ်။ဘာကြောင့်လဲသူတို့ဒီပရောဖက်ဉာဏ်နဲ့ဟောပြောရကြလိမ့်မည်။ဟာလေလုယာ။ဖယားနဲ့ထိတွေ့လာတဲ့သူတယောက်ရဲ့အသက်တာဖယားဖော်ပြခြင်းရှိတာအဲ့ဒီဉာဏ်အားဖြင့်နှုတ်ကပတ်တော်ကိုလက်ဆင့်ကမ်းလာတဲ့အခါမှာအံ့ဩဖွယ်ရာများစွာသောသူများအတွက်ကောင်းကြီးမင်္ဂလာဟုတ်တယ်။သခင်ယေရှုခရစ်တော်ကောင်းကင်ကိုမတက်ကြွခင်မှာသူတည်တည်ချာချာအားလုံးကိုမာခဲ့တာဖြစ်တယ်။ရှောအခန်းကြီး14အငယ်16 19မှာဆိုတော့ပေါ့နော်။ငါဒီခမည်းတော်ကိုတောင်း၍ခမည်းတော်သည်တမန်တရားကိုပြသောဝိညာဉ်တော်တည်းဟူသောတပါးသောဥပ္ပစ္စေဆရာကိုသင်တို့နှင့်အတူအစင်မပြတ်တည်နေစေခြင်းကသင်တို့အားပေးတော်မူမည်ထိုဝိညာဉ်တော်ကိုလောကီသားတို့သည်မသိမမြင်သောကြောင့်မခံမယူနိုင်ကြထိုဝိညာဉ်တော်သည်သင်တို့နှင့်အတူတည်နေ၍သင်တို့၌ရှိတော်မူသောကြောင့်သင်တို့သိရကြ၏မကြောကြည့်တဲ့အခါမှာခရစ်တော်ကောင်းကင်ကိုမတက်ကြွသွားခဲ့ပါဘူးသူသွားတော့မယ်ငါမသွားရင်သူမလာဘူးဒီနေ့အပြည့်သူသွားမှအခမီးတော်ရှိကနေတန်ရှင်သောဝိညာဉ်တော်ကိုစေတော့မယ်ဒီမှာပေါ်ပြလဲဆိုတော့ဥပစ္စေဆရာရေးတယ်ပေါ့နော်တန်ရှင်သောဝိညာဉ်တော်ဆရာယူရတဲ့ကောင်းလေးသူဘာသာပြပြီးခဲ့တယ်ပေါ့နော်ဥပစ္စေဆရာတော်ဒီတောက်မှာပြောင်းလာပြီးတော့မှပေါ့နော်အဲ့တော့စပိန်လေးနဲ့ပေါ့ဟိုသွားဒီသွားကြရှိစပိန်လေးနဲ့သွားဒီထိတ်နာရောက်တော့အဲ့ဘက်ကွေ့သွားတဲ့အချိန်မှာဟို19ရက်ွက်ထဲကနေပြီးတော့မှဘုန်းကြီးတပါးတရားဟောထားတဲ့ဟာပေါ့နော်ဒီစပီကာနဲ့အချိန်ပြဖွင့်ထားရင်လည်းကြားနေကြဒါပေမဲ့ဒီတစ်ခေါက်ကြားလိုက်တဲ့အရာကကျွန်တော်စပိန်ရက်ပြီးနားထောင်စပိန်ရက်ပြီးနားထောင်သူကဘာပြောလဲဆိုတော့ဥပ္ပစ္စေဆရာဆိုတာအဲ့ဒါလေးကျွန်တော်ကြားလိုက်တာအဲ့တော့တမန်ကျမ်းစာထဲမှာလည်းဆရာယူတဲ့တန်ကဥပ္ပစ္စေဆရာဆိုတာသူသုံးထားတာဟုတ်အဲ့တော့သူကဘာပြောလဲဆိုတဲ့အခါမှာဥပ္ပစ္စေဆရာဆိုတာကတဲ့အမြဲတမ်းအနာမှာနေပြီးတော့မှဆုံးမတုံ့တဲ့တဲ့သူဥပ္ပစ္စေဆရာလို့ခေါ်တယ်သူကပါဠိစကားကသူကဖွင့်ပြပေါ့နော်ဒါပေမဲ့သူရဲ့ကောင်းလို့ချက်ကတော့တစ်ဖက်မှာတော့ဥပ္ပစ္စေဆရာဘယ်သူလဲဆိုတာတော့သူကတော့တန်ခါတော်ဒီပေါ့နော်အမြဲတမ်းမဖြစ်နိုင်တယ်သူကဒီလိုပြောသွားတယ်တမန်ကျမ်းစာမှာကြည့်တဲ့အခါမှာဥပ္ပစ္စေဆရာသူပြောသွားတဲ့စကားအတိုင်းဆိုရင်နေ့နေ့ညညအနာမှာအမြဲနေပြီးတော့မှအစိုးအကောင်းအမြဲတမ်းသွန်သင်ပေးနိုင်တာတန်ရှင်သောဝိညာဉ်တော်ဘုရားတစ်ပါးလည်းပဲရှိတယ်ဟာလေလုယာလူကတော့ဘာပဲဖြစ်ဖြစ်အချိန်တိုင်းအိတ်တဲ့ချိန်ရှိတယ်စားတဲ့ချိန်ရှိတယ်သွားလာတဲ့ချိန်ရှိတယ်တစ်ချိန်လုံးလူကိုမသွန်သင်နိုင်ဘူးလမ်းမပြနိုင်ဘူးတန်ရှင်သောဝိညာဉ်တော်ဘုရားတစ်ပါးဒီသာလေအနာမှာနေပြီးတော့မှအမြဲမပြတ်သွန်သင်လမ်းပြပို့ဆောင်နိုင်တာဖြစ်တယ်ဒါကြောင့်ကျမ်းစာကဥပ္ပစ္စေဆရာဒီသင်တို့နဲ့အတူအစင်မပြတ်တည်နေစေခြင်းကဟာလေလုယာအတူအစင်မပြတ်ကျောင်းနဲ့နေဖို့ဒါယေရှုတော်ကာလထဲမှာခံစားတဲ့ကောင်းချီးတစ်ခုဖြစ်တယ်ဒါကြောင့်သူကရောက်လာခဲ့ပြီဖြစ်တယ်ထိုဝိညာဉ်တော်ကိုလောကီသားတို့ဒီမသိမမြင်သောကြောင့်မခံယူနိုင်ကြအဝိညာဉ်တော်ကိုမခံယူနိုင်တာကဘာလို့လဲဆိုတော့လောကီသားမသိမမြင်သောကြောင့်မသိမမြင်တဲ့သူကိုလောကီသားဟာမသိမမြင်ဘူးအဲ့တော့ခရိယန်ယုံကြည်သူဖြစ်ရတဲ့မသိမမြင်ဘူးဆိုတော့သိမကောင်းဘူးအခါကျရင်ရှင်တော်ဝိညာဉ်တော်လို့ပြောလိုက်လို့ရှိရင်ကိုယ်နဲ့မဆိုင်ဘူးလို့ပဲတဏှာပဲပေးဆိုင်တယ်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်နာမနဲ့ဆိုတဲ့တဏှာတော့သုံးတယ်တခါလေဝိညာဉ်တော်ဆင်းကြွပါလို့ခေါ်ဖိတ်လိုက်တယ်အဲ့ဝိညာဉ်တော်ဆင်းကြွရင်ဘာလုပ်တယ်လဲဆိုတော့ကျွန်တော်သိဖို့လိုအပ်တယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ဆင်းကြွလာခြင်းဗတ္တိဇာနဲ့ဘယ်သက်သေရှိတယ်လဲဆိုတာလေကျွန်တော်သိဖို့ရလိုအပ်ပါတယ်အဲ့တော့ဥပ္ပစ္စေဆရာအတူအစင်မပြတ်ရှိဖို့အတွက်ပို့ဆောင်ပေးခဲ့လိုက်ဖြစ်တယ်
လောကီသားတွေကတလွဲခံယူတယ်တချို့ကအမျိုးမျိုးပေါ့နော်တော့ကြာတန်ရှင်တော်ဝိညာဉ်တော်ဘုရားကိုခေါ်ပေးဆုတောင်းနေတဲ့အချိန်မှာနတ်ဆိုးများဝင်လာမယ်အကြောက်သေးတယ်နော်ပြုံးစုံနတ်ဆိုးဝင်လာနိုင်ကြလားဘုရားကကြိုသိပါတယ်ဒါကြောင့်သူပြောလဲဆိုတော့တားကတဲ့အဖေရှိမှာမုံကိုတောင်းရင်ကြောက်ခဲကိုပေးပြီးသူတစုံတယောက်များတင်လို့နိုင်ရှိတယ်လားပုကောင်းတာပဲပြီးမှာမဟုတ်လားဒါကြောင့်တန်ရှင်တော်ဝိညာဉ်တော်ကိုတောင်းပါဟာလေလုယာသူပေးလိမ့်မယ်တခါတည်းကြောက်တော့ဘောနော်ဝိညာဉ်တော်ဘုရားပฏิစံနဲ့ပတ်သက်ပြီးဆုတောင်းနေတဲ့အချိန်မှာနတ်ဆိုးနောက်ရှက်တချို့စာရကပုံမားရိုက်တာလေကျွန်တော်တွေ့ဘူးလေအဲ့ဒါကတန်ရှင်တော်ဝိညာဉ်တော်ဘုရားကိုအနံ့ဆုတောင်းနေတဲ့အချိန်မှာနတ်ဆိုးဝင်လာတာမဟုတ်တန်ရှင်တော်ဝိညာဉ်တော်ဘုရားလာတဲ့အခါမှာတချို့သောသူတွေမှာနတ်ဆိုးကအခိုင်အမာဆွဲထားတာလို့ပြောနေတာသူအထွတ်တန်ရှင်တော်ဝိညာဉ်တော်ဘုရားရှိခိုးပฏิစံတော်ဆုတောင်းနေတဲ့အချိန်မှာနတ်ဆိုးဝင်လာတာမဟုတ်ဘူးနတ်ဆိုးထွက်တာဘုရားတကူလာတဲ့အခါနတ်ဆိုးထွက်တာအဲ့ခါမှာသူပေါ်တယ်တောင်းညမ်းတယ်ဆိုတာတစ်မျိုးရှိတယ်နဲတော်လဲပါလေဒါမျိုးငကိုလေးကသူ့ထဲမှာပါလာအဲ့ပါလာတာကထွက်တဲ့အခါမှာသူများကတစ်မျိုးမြောင်စာရဏနဲ့တစ်ခါလေးဒီလိုလုပ်တတ်တယ်ဒါကြောင့်တမန်တော်ရှိပါစေကိုဟာတန်ရှင်တော်ဝိညာဉ်တော်ကိုတောင်းမယ်ဆိုရင်ကောင်းကင်ဘုံမှာရှိတဲ့အဖကတာ၍ပေးတော်မူငင်မဟုတ်တော့ပြင်ဆင်ပေးတဲ့ဘုရားနာမတာယုံဘုံကြီးပါစေအရှင်အခရုရဲ့အခန်းကြီး20ထဲမှာကြည့်တဲ့အခါမှာပေါ့နော်တခင်ရှုလူလောကမှာရှိစဉ်ခါမှာပဲသူဘာပြုပေးခဲ့လဲဒီနည်းနည်းလေးကျွန်တော်စံစာပြန်နေအားပေးပြီးဝင်ငှခြင်းနဲ့ကျွန်တော်ဘက်ကလည်းအာယုံလေးကိုအားပေးပြီးတော့မှထုတ်ထားပြီးတော့ဘာကြောင့်ဆိုအရင်အရေးကြီးတယ်ဒီဥစ္စာကျွန်တော်တို့တွေဖျားပြင်ဆင်ထားတဲ့အရာတစ်ခုဖြစ်တယ်နော်ခံယူစေခြင်းနဲ့နားလည်စေခြင်းနဲ့သဘောပေါက်စေခြင်းနော်မသိရင်ကျွန်တော်တို့တွေအချင်းကြီးတက်တက်ဖြစ်နေတယ်ရှော့ခရိုရဲ့ခန်းကြီး20အငယ်22မှာတခင်ရှုကတပည့်တော်တွေကိုအရင်ပါလုပ်နေဆိုတဲ့ထိုသူတို့အပေါ်၌မှောက်လျက်တင်တို့သည်တန်ရှင်သောဝိညာဉ်တော်ကိုခံချယေရှုခရစ်တော်ဒီမှာသူပါလို့လဲဆိုတဲ့အခါမှာသူရဲ့တပည့်တော်တွေနဲ့သူရှင်ပြန်ထမြောက်ပြီးတဲ့အခါမှာပေါ့တပည့်တော်တွေကိုခေါ်ပြီးတော့ပါပေါ့နော်သူတို့ပေါ်မှာမှုတ်လိုက်တယ်တဲ့တန်ရှင်သောဝိညာဉ်တော်ကိုခံချအဲ့တော့တန်ရှင်သောဝိညာဉ်တော်ကိုခံရတယ်ဘာလို့လဲဘလောက်ခံရလဲတန်ရှင်တော်ဝိညာဉ်တော်ခံရခြင်းမှာလေဘလောက်အကန့်အသတ်တွေရှိတယ်လေကျွန်တော်နှစ်ခေါ်တယ်မှာတစ်ချက်ကျွန်တော်ဖော်ပြချင်တယ်ပေါ့နော်တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ရင်တစ်ခါလေကျွန်တော်တို့တချို့ကရပြီလို့ပြောတယ်ဘလောက်ရတယ်လဲဆိုတဲ့အရာကအမတန်မှအရေးကြီးတာဖြစ်တယ်နှစ်ခေါ်အခန်းကြီး1အငယ်22ထိုဖျားသခင်သည်ငါတို့ကိုတစိ့ခိုက်၍ငါတို့စိတ်နှလုံးထဲ၌ဝိညာဉ်တော်တည်ဟူသောစယံကိုပေးသွင်းတော်မူ၏တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးဒီမှာဘုရားခင်လုပ်တဲ့အလုပ်တစ်ခုရှိတယ်ပေါ့နော်ထိုဘုရားခင်သည်ငါတို့ကိုတစိ့ခိုက်၍ခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်စိတ်နှလုံးကနေယုံကြည်ရဲ့နှုတ်ကနေဝန်ခံတဲ့အခါမှာဘာလို့လဲဆိုတဲ့အခါမှာတစိ့ခတ် seal with the Holy Spirit တန်ရှင်တော်ဝိညာဉ်တော်၌တစိ့ခတ်တယ်အဲ့ဒါကိုဘာခေါ်တယ်လဲဆိုတဲ့အခါငါတို့စိတ်နှလုံးထဲ၌ဝိညာဉ်တော်တည်ဟူသောစယံကိုပေးသွင်းတော်မူ၏ဘယ်လောက်ပေးလိုက်လဲစယံဆိုတာတန်ဖိုးတစ်ခုရဲ့တစိ့တလေသာတစိ့ခတ်လိုက်တယ်ဒီပစ္စည်းဟာငါနဲ့ဆိုင်တယ်ဟုတ်ပါနော်တစိ့ခတ်လိုက်တယ်အပြည့်အဝမဟုတ်ဘူးအဲ့တော့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံဆိုတဲ့အရာကအပြည့်အဝကိုပြောခြင်းဖြစ်တယ်ဗတ္တိဇံရဲ့အဓိပ္ပာယ်ကပါလေဂရိဘာသာစကားကဘယ်လိုပြောလဲဘက်တီဇိုလုံးဝနစ်ယုတ်တွားခြင်းတင်မောစင်လုံးဝရည်တဲ့နှစ်သွားပြီဆိုရင်ဘက်တီဇိုဆိုတဲ့စကားပြောတယ်ဒါတော့ကျမ်းစာမှာပေါ့နော်ဗတ္တိဇံရဲ့ပုံနဲ့ဒီနှစ်ချင်းဖြစ်တယ်လို့ဖော်ပြတယ်လုံးဝနှစ်ပြလိုက်တာအဲ့တော့တန်ရှင်တော်ဝိညာဉ်တော်ရဲ့စယံကတက္ကနာယုံကြည်တဲ့အချိန်မှာယုံကြည်သောသူတိုင်းတန်ရှင်တော်ဝိညာဉ်တော်ကိုရမလောက်လေတစိတ်ခတ်ခြင်း
Sayan, and in a Payana Piers and be like it, the say, cut be like it. And you win you know them, people young way. She won got a pure. Proper picture they got it, Amiaji she. When you know night, Batisa, Kayali. Batisa say yoga, Naga, United Chipide, Nanola to God, mean the gown, when you know the gown, the no Batisa, baby, but the baby money, Yeshu corridor could have been much of it. Hallelujah. The king Yeshu could have looked be much of it. By them, I never money. When you know Tema, Nepima, to Piana about Chivas. I need a level to cook, Wabu, yeah, and do it. I can't tell the Shina. Naga Blue supernatural. The Bawa, Loneki Sat Kuku, Dwaya, I don't know where I got me a teacher, so Toria owner got me a teacher. I don't know. The owner got a lot to get that kind of the Bawa Jari to a connection. The Bawa Machalu, the Bawa go Lona Visu, the owner got to break a man and look. Well, to me, are you building? Jump down there, you know. Dari Laro, the owner got to take you. That's no when you know your niche. Kanekama, Tamano Wutu, can you take a Shimano clearly just one? They know about the national when you know, Santa Doka, they know the Jerusalem Masaya, Yuda being Shamaribi, Meji Santi. I am that they ship it, Payat that they ship to it, and by Yale, national when you know to go Yale. Betty could be named Meji Santi Paya. Luloka go to Flamutale, Naso when you saw the Flamutale. To day, yes, I will do it. Payaka, Joe Pearson, Tappy, be that at the Payana upon Chivas. And if you see who Joro can you go for bed, and I had your show where machine piano with Hana at the Piana upon Chivas. I need to go, the man of Utu can you never. Joro Yautica. When they cooked in Nick Surea Jodia, when they cooked in Suragaro, Yan Nazi, Pimia Bone, the bed, Yah. Yanasi, Pegani, the king Shimia come out there, Yabon Lisi, Lurine, a to need it. Be the car to Tetra body. The bed of Naya Macado to Miago Dore, and it go some. That's your when you know, can you go? I know usually you go piano, attack Kama through Twabiroma, sound each other. I don't believe on the Kama, they are Nasedo to Mia. I'm a popular the Manabutu Kanji, never no. Through Enigma, Takama, what sound we don't do? Nini Jada, the Manabutu Kanji Tema, the Yemono, and a Salima, told you about the Yeshui Mero, Marima Sami, Maima Nebdone, Lagam, Niro Lagam, then you teach you saw you sit down but not Julia Nichai. Go some. Amasafai Sanamano. Ayam Nasedo, Tumia, Ayam Nasedo, Tumia, Sound each other. And it national when you know you're the Google, Mule each other, sounds I each other. And it the go ha, Country Mingla, you see that the group shit. Hallelujah. Sound, sounds I. But the end of the now, they will mature town. Tông hiện là liền là ngái hiện là mà thấy không sao cho nó yêu sinh này ở tất cả tại cái sao sao giải ra lại cả là cho nó được sao mới cả là được chứ bên này này ở lúc chết làm này mà chết làm này cho nó mất đi, belum dipeti lah oleh mati. Tapi yang jam lima otomadorio, bedorio, kalau dia nasedo tu dia, samsai. Ini kalau dia jodoh nasedo punya tu ya teguh. Jauh sudah ni kama, tu yang cincin mana sai, no? Ini dia macam ni lu amu di sini kama, kalau jauh, maya mana? Ngadau ni apa? Matucharo bala. I don't mean that car, who got blue, so nearly a new. Damn it.
တမျိုးပြန်စဉ်းစားတတ်တယ်ဒါကအားလုံးကိုပေးတာတော့မဟုတ်ဘူးထင်တယ်ဟုတ်ပါတော့သူပေးလို့တဲ့သူကိုပေးတယ်မပေးလို့တဲ့သူကိုမပေးဘူးတစ်ခါလေစဉ်းစားပြီးတော့မှမေတ္တာစိတ်နဲ့ပဲပေါ့နော်ဒီတိုင်းနေလိုက်တဲ့သူတွေရှိတယ်ဟုတ်ပါလူမျိုးတကာပေါ်မှာတောင်းလောင်းမဲ့ဝိညာဉ်တော်ဖြစ်တယ်ဟာလေလုယာငါရဲ့အမှုကိုဆောင်ရွက်သောယောက်ျားမိန်းမလို့ပြောတယ်အားလုံးပေါ်မှာတောင်းလောင်းမယ်လို့ပြောတယ်သူဘုရားနာမဘုန်းကြီးပါစေအားလုံးအဲ့တော့ဆောင်းဆိုင်ရတဲ့ကာလလေးမှာမခံစားရသေးခင်ကာလလေးမှာကျွန်တော်ကပါလဲဆိုဆန္ဒကိုမလျှော့ဖြစ်ဖို့အရေးကြီးတယ်အဲ့ဒီဝိညာဉ်နှစ်ချင်းလိုချင်တဲ့ဆန္ဒကိုရောဆိုကြမှာဒီတရက်ပဲဆူတောင်းလို့မဟုတ်ဘူးနေ့စဉ်ကိုကတဲ့ဘေးမှာဆူတောင်းလို့ရတယ်ကိုအားလာတဲ့အချိန်မှာရှိတဲ့နေရာလေးမှာဝိညာဉ်တော်ဖျားကျွန်တော်ဖြစ်ရင်အကုန်နားမလဲဘူးကျွန်မဖြစ်ရင်အကုန်နားမလဲနိုင်ဘူးဒါပေမဲ့အဲ့ဒီဝိညာဉ်တော်နဲ့ပဋိစ္စံခံကျင်တာတော့အမှန်ပဲကိုရောနှုတ်ကပတ်တော်မှာလည်းဒီတိုင်းပြောထားတယ်ခံစားခြင်းနဲ့ကိုရောပေးတဲ့အရာကိုလူချင်းနဲ့ဆုတောင်းမှဆန္ဒပြပြပါဒီမှာတို့ဆောင်ဆိုင်ပြီးဆုတောင်းတဲ့အခါမှာပင်ဒီကုတ်တီနေရောက်တဲ့အခါရက်50ပြည့်တယ်ရှင်ပြန်ထမြောက်တဲ့နေ့ကနေပြီးတော့မှရက်ပေါင်း50ပြည့်တယ်ခရစ်တော်တက်ကြွသွားပြီး10ရက်ကြာတဲ့နေ့တန်ရှင်သောဝိညာဉ်တော်ဟာစင်ကြွပါလေတခါလုံးကိုတစ်ခါလေးဖြည့်ပြလိုက်တယ်သူတို့ထိုင်တဲ့နေရာအားလုံးဖြည့်လိုက်တယ်ကွဲပြားလို့ရှာတယ်လှုပ်ရှားမှုတွေဖြစ်လာတယ်အဲ့မှာသူတို့စကားပြောလာပြီပါဇက်ကနေအတန်ထွက်လာပြီတကယ်လည်းပြောမဆိုအဲ့ချိန်ကငြိမ်ဖို့နေတာခရစ်တော်ရှင်ပြန်ထမြောက်ပြီးတော့ဘယ်နည်းပဲရှိပြီလဲ10ရက်ပဲရှိပြီတနိုင်ငံလုံးစိုးရိမ်နေတဲ့ကာလဖြစ်တယ်ကြောက်ရွံ့နေတဲ့ကာလဖြစ်တယ်နှိတ်ကိုချင်းခံရတဲ့ကာလဖြစ်တယ်တကားပိတ်ပြီးနေရတဲ့ကာလဖြစ်တယ်ဒါပေမဲ့အဲ့ဒီတန်ရှင်သောဝိညာဉ်တော်ရဲ့တကူစင်ကြွပါတဲ့အခါကျမ်းစာမှာပြောတယ်အမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြ၏ဘုရားနာမဘုန်းကြီးပါစေအဲ့တော့တန်ရှင်သောဝိညာဉ်တော်ဗတ္တိဇံခံစားခြင်းရဲ့လက္ခဏာသည်အမျိုးမျိုးသောဘာသာစကားပြောတယ်အဲ့ဒါသူရဲ့လက္ခဏာအဲ့တခုပဲရှိတယ်တန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံခံစားရပြီဆိုရင်အမျိုးမျိုးသောဘာသာစကားပြောထွက်လာတခါလေကျွန်တော်တို့ကိုဒီအုံနောက်ကထင်းချုပ်ထားတဲ့အခါဒါကတဘာဝလို့ဘာသာစကားဖြစ်တယ်အဲ့ဒီအချိန်မှာတော့ယေရုရှလင်မြို့ကဘာသာရေးပွဲအရရက်ကလာတဲ့သူတွေသူတို့ရဲ့စကားတွေကိုပြောနေကြပါလားထူးခြားတဲ့နမိတ်လက္ခဏာတခုဖြစ်ပြလာခဲ့တယ်အဲ့ဒီတကူအဖြစ်လူ3000လူ9000တက်သေးခံခြင်းပေါ်မှာပြောင်းလဲလာကြတယ်ဘုရားနာမဘုန်းကြီးပါစေထူးခြားတယ်ပြောင်းလဲမှုဖြစ်လာတယ်အော်ဝေယဖြစ်တည်လာခဲ့တယ်သူတို့ပြောတဲ့စကားကိုတစ်ဖက်ကသူတွေနားလည်တယ်အမျိုးမျိုးသောဘာသာစကားနောက်တစ်ခုကျွန်တော်ပြောပြမယ်ခေါနော်တေချာလေးမှတ်ထားပြီးအောင်တစ်ကောခန်းကြီး14တစ်ကော14အငယ်နှစ်အချောင်းကအခြားသောဘာသာစကားအဖြစ်ပြောသောသူတို့သည်လူတို့အားမပြောဖယားသခင်အားပြော၏သူ၏စကားကအဘယ်သူမျှနားမလည်နည်းနည်းသောအရာတို့ကိုဝိညာဉ်တော်အားဖြင့်ပြော၏ဟုတ်ပြီပင်ဒီကုတ်တွေနေမှာအစိတ်ကြွလာတဲ့အခါသူတို့ပြောတဲ့အမျိုးမျိုးသောဘာသာစကားတခြားသူနားလည်လားဖြည့်ကြည့်ပါဦးနားလည်တယ်တခြားအရရကလူကြီးလာတဲ့လူတွေအားလုံးနားလည်တယ်ဘာစကားပြောတာလဲအမျိုးမျိုးသောဘာသာစကားပြောတယ်ခုခန်းကြီး14အငယ်1မှာရောက်တဲ့အခါဘာစကားပြောလဲအခြားသောဘာသာစကားပြောတယ်အဲ့ဒါကတော့ဘာလဲဆိုတဲ့အခါမှာတော့ကောင်းကင်ဘာသာစကားပဲဘသူပဲနားလည်လဲဆိုတော့ဖယားခင်ပဲနားလည်တယ်စာတန်တောင်နားမလည်ဘူးဘုရားနာမဘုန်းကြီးပါစေဒါကြောင့်ဒီမှာဘာပြောလဲဆိုတဲ့အခါမှာအခြားသောဘာသာစကားအဖြစ်ပြောတော့သူသည်လူတို့အားမပြောအဲ့တော့အသင်းတော်ဒီဆောက်ခြင်းကအမျိုးမျိုးသောဘာသာစကားပြောခဲ့တဲ့အချိန်ရှိတယ်ပေါ့နော်ပြောတယ်ဝိညာဉ်တော်ကအဲ့ဒီအလုပ်တွေလုပ်တယ်တစ်ခါဒီတယောက်ပေါ့နော်ဘုရားတကူတော့ဆင်ကြွလာပြီးအနိမတ်တော်တွေမှာပေါ့နော်အနိမတ်တော်တွေမှာပြောဆိုမတည့်ရက်ပြီးတော့မှာပေါ့နော်သူမသိပြီမဲ့သူဘာသာစကားတစ်ခုနဲ့သူပြောလိုက်တယ်ပြောလိုက်တဲ့အခါမှာချက်ချင်းဒီဘက်မှာတော်အနိမတ်တော်ဘာပြောနေလဲဆိုတော့အကုန်နားလဲဝိညာဉ်တော်ကအဲ့ဒီမှာတော့အလုပ်လုပ်တယ်
ဒီမတ်တော်လည်းပြီးတော့သောသောကမတ်တရပြီးဘာပြောလဲဆိုတဲ့အခါမှာအခုနပြောသွားတာပါလဲဆိုတဲ့အခါမှာဆိုပြီးခရားပြောတဲ့စကားအားလုံးကဘာလာပြန်ပြီးသွားတယ်အဲ့ဒါဓမ္မသစ်ခေအသင်းတော်ရဲ့လှုပ်ရှားမှုကအဲ့လိုရှိတယ်ဟာဓမ္မမျိုးထားမှုဖြစ်တယ်နောက်ပိုင်းမှာကျတော့ပြောတဲ့သူများပြီးဘာသာပြန်တဲ့သူကအားနည်းလာတဲ့အခါတမန်တော်ရှင်ဘောလူကတော့တတိပေးတယ်မင်းတို့ပြောပြီးဘာသာပြန်တာမရှိဘူးဘာသူမှနားမလဲဘာတော့မလဲအတိတ်ပဲမရှိ control လုပ်တယ်နော်ဘာသာပြန်ပေးရမယ် control လုပ်ပေးဟုတ်ပြီအဲ့ဒါကအသင်းတော်ကိုတိဆောက်ခြင်းမိမိကိုယ်ကိုတိဆောက်ခြင်းအတွက်မပြောရမလဲဆိုတဲ့အခါအဲ့ဒီဝိညာဉ်တော်အဖြစ်အခြားသောဘာသာစကားပြောနိုင်ဖို့တန်ရှင်သောဝိညာဉ်တော်အဖြစ်ခံစားနိုင်တဲ့ဘုရားနာမဘုန်းကြီးပါစေမိမိကိုယ်ကိုတိဆောက်ဖို့အမှန်တန်အရေးကြီးတယ်အဲ့ဒီဝိညာဉ်ဝိသိက်စစ်စင်လာတဲ့အခါမှာအဲ့ဒီတကူခံစားလာတဲ့အခါမှာအိုးထုတ်လွှင့်လိုက်တဲ့စကားအုံနောက်ထိတ်ချုံမှခံတယ်ဖခင်ရဲ့ဝိညာဉ်တော်ရဲ့ထိတ်ချုံမှုကိုပဲခံတော်သူဖြစ်ဖို့ဖျားရှင်ကောင်းချီးပေးပါစေအဲ့ဒီအချိန်ကာလလေးကအရင်ကြီးကြီးဟာငါများပြောနေတယ်လားဘုရားပြောတာမဟုတ်ဘူးဟာဒါကအဲ့ဒါပြောတန်တရားစိတ်ရှိတဲ့သူကအရင်ခက်ခဲတယ်အကြောင်းဟေဘရဲ7ကတော့ယုံကြည်ခြင်းလို့အပ်တယ်ဟာလေလုယာယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်ရှင်ယာကုပ်ကလည်းယုံကြည်ခြင်းမှာအချစ်ပါရမယ်ကျွန်တော်ယုံလားယုံရင်လက်တွေချစ်ချပါဟာလေလုယာလက်တွေဝန်ခံပြီးတော့မှလုပ်ဆောင်ပါတန်တရားစိတ်ရှိမယ်ဆိုတော့လေခရင်လုပ်တဲ့တိတ်ရွက်လိုပဲဖြစ်ပြီးတော့မှနှစ်တည်ကြာလာပြီးတော့မှဘလို့ခံရမှမသိဖြစ်တယ်ရိုးရိုးလေးပဲအမှန်တော့ယုံကြည်ခြင်းအဖြစ်ဝန်ခံပြီးတော့မှကိုယ်ရှာကိုကိုယ် control မလုပ်နဲ့လုံးဝလှုပ်ပေးလိုက်ဖခင်အလုပ်လုပ်ပါစေဟာလေလုယာဝိညာဉ်ဝတ္တိဆံခံစားခြင်းရဲ့နမိတ်လက္ခဏာကအမျိုးမျိုးသောဘာသာစကားပြောတယ်အခြားသောဘာသာစကားပြောတယ်အဲ့ဒါတန်ရှင်သောဝိညာဉ်တော်ရဲ့ဝတ္တိဆံအဲ့လိုရှိနောက်ပြီးကျွန်တော်အားပေးချင်တာလေးတစ်ခုရှိတယ်ဘာလဲဆိုတဲ့အခါမှာတချို့ကကိုယ့်ရဲ့ပုံနောက်ထိတ်ချုပ်မှုကိုမလွန်ဆန်နိုင်ဘူးအရင်ကဒီအုံနောက်က pressure ပေးထားတယ်ဒါကမဟုတ်ဘူးဒါကမဖြစ်နိုင်ဘူးထင်တယ်ဒါကတန်တရားစိတ်အမျိုးမျိုးရှိတယ်အဲ့လိုရှိရင်ကျွန်တော်အကြံပေးမယ်ဖျားပေးတဲ့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ခံယူခြင်းနဲ့ဆန္ဒပြင်းပြင်းလေးရှိပါစေဟာလေလုယာအုံနောက်ကလည်းတစ်ဖက်ကဖြစ်နိုင်ပါမလားလို့ထိန်းချုပ်ထားတယ်ဒါပေမဲ့နှလုံးသားကငါလုံးဝလိုချင်တယ်ဖျားပေးရခံစားချင်တယ်အဲ့ဒီဆန္ဒလေးရှိဖျားခင်အလုပ်လုပ်တဲ့အချိန်ရှိတယ်ဟာလေလုယာတေအုံနောက်ကိုအနာပေးတဲ့အချိန်မှာသူဝင်ပြီးအလုပ်လုပ်သွားလိမ့်မယ်။တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ပေါ့နော်မြန်မာနိုင်ငံမှာအကြီးအကျယ်အတိုက်အခံပြုတ်ခဲ့တဲ့သူရှိတယ်။သူ့နာမည်ကတော့ဆရာဦးမျိုးချဲလို့ခေါ်တယ်ပေါ့နော်။အခုတော့ဆရာကြီးပေါ့နော်အသက်90ကပ်ပါပြီ။ဆရာစတက်ဖို့တော့ပါတော့ရန်ကုန်မြို့မှာယုံဝိညာဉ်တော်နဲ့ပတ်သက်ပြီးတော့မှဝင်ကတသက်ခံဆူတောင်းပြီးတဲ့အခါသူတငယ်ချင်းပေါ့နော်ဆရာဦးအောင်လားဆိုတာအခုတော့ဆုံးသွားပြီ Every Home Crusader ဆရာကြီးသူကအရင်ရောက်သွားတယ် AG Church မှာဟိုမှာဆရာကြီးစတော့ပြီးတော့တရှိဘုံညလို့ကိုလေးပါလေခံစားမြို့မြို့တော့ပါလားစကားကြီးပါလေပြောဆရာဦးမျိုးချစ်ရှိလားပြောမှပြောတာသူတို့တငယ်ချင်း၄ယောက်ရှိတာအဲ့တော့ဆရာဦးအောင်လားကတရှိဘုံညတော့ဗတ္တိဆံခံရလို့ဆိုတော့ဘာထွက်တယ်ငါတို့မြန်မာပြည်မှာလာပြီးဒီအနောက်နိုင်ငံကမျက်နှာဖြူပြီးဘာမဟုတ်တဲ့ပုတ်တက်ကြရဒွေးခေါ်ရလာလုပ်နေတယ်စိတ်ထူတာမကျေနပ်ဘူးဒေါသထွက်တယ်အဲ့ဆရာသွားပြီးဒီနေရာတော့ဆွဲပြီးပြဿနာသူရှာတယ်ခင်ဗျားဘာလုပ်တာလဲမြန်မာပြည်ကထွက်သွားပြီးတော့သူပြောတယ်ဆရာမူးလေကမသိဘောနော်သူစောင်းလေးရှိတယ်သူရဲ့စောင်းတယ်သူကြိုးကြောင်ပြောပြဒီလိုကျွန်တော်မကြိုက်ဘူးကျွန်တော်ခံနိုင်ဘူးအမေအများကြီးပြောနေတယ်ကွာတဲ့အဲ့လိုစတော်ရင်မကောင်းဘူးလားကောင်းပါလေကျွန်တော်ပြည့်ရစတော်ရင်ကောင်းတာနော်အဲ့နဲ့ဆရာကြီးကဒီကားလေးကိုပေးလိုက်ဆရာကြီးချင်းနဲ့ကဲစတော်ရအောင်စတော်နဲ့တခဏချင်းပါဆရာကြီးချင်းကအောက်မှာပြက်လဲသွားပြီးတော့သူ့ရဲ့ဝိညာဉ်ကဟိုမျက်နှာချက်ကိုတက်သွားတယ်သူ့ကိုယ်သူပြန်ကြည့်တယ်သူ့ကိုယ်သူပြန်တွေးတယ်ဘာလို့လဲဆိုတော့အမျိုးမျိုးသောဘာသာစကားနဲ့စတောင်းတယ်ဟာလေလုယာ
balok nyesan Jesus takali joru a dui khori amyunu ga a sida shi de da me phaya de khin ga a dui na long ga san na twa de chin lo win ne pati san ne pat bi be sen sa ni lo ai po ma tu do da twat ai win ye pati san kan sa ya le ai chi ma khong song be phit la u song le tu pian phit la tu ma ko rai tat de shi la phaya kaung chi pi hallelujah do ni ma le lu ne li de yaw ma ne so ma ne bai jo su taw yaw la tu gate ပေါက်မှာတော်တော်ဆိုးတယ်ရောက်နေတာကျွန်တော်ဖျားရှိခိုးတာ၄နိုင်လား၅နိုင်လားမမှတ်မိတော့ဘူးเนาะအဲ့တော့ဟာအဲ့ဒါနဲ့ဆိုးကြီးပါလားဆိုတော့အထဲမှာထိုင်သူကစိုးရိမ်တယ်လို့ဝမ်းမြောက်တယ်လို့ရောပြီးရောက်ဘာဖြစ်တော့ညကအရန်အိုက်အိမ်ထဲမှာမအိပ်ဘူးအိမ်ရှိမှာဖျားခင်းပြီးဒီတိုင်းအိပ်လိုက်တာတနေ့ကနေနေဒီမှာဖျားရှိခိုးပြီးပေါ့နော်ညဖျားရှိခိုးပြီးပြတယ်ကျွန်တော်ဝင်ကားတဲ့နှုတ်ကပတ်တော်ထဲမှာလည်းဝိညာဉ်တော်နဲ့ပတ်သက်တာတော့ကျွန်တော်အဲ့လိုကတော့ဥကျေတာလို့မဟုတ်ဘူးတစ်စိတ်တစ်ဒေသလေးပါတယ်ဒါပေမဲ့သူ့စိတ်ထဲမှာအဲ့ဒါလေးဆွဲသွားတယ်ဝိညာဉ်တော်ကိုခံယူခြင်းနဲ့စိတ်ကလေးဖြစ်သွားတယ်ဒါပေမဲ့သူအဲ့ဒီပုံမှာတောင်းချင်မဟုတ်ဘူးသူအိတ်လိုက်တယ်အပြင်မှာအိတ်ရှိပါတယ်တရက်ပဲရှိအဲ့ပြီးတော့မှညပိုင်းကြောင့်သူ့ဝိညာဉ်ကအပေါ်ရောက်သွားတယ်တရက်ပဲသူ့ကိုယ်သူပြန်တွေ့တယ်သူအမျိုးမျိုးသောဘာသာစကားနဲ့ပြောနေတယ်ဟာလေလုယာပြောတယ်ဒါပေမဲ့သူကအတွေ့အကြုံမှမရှိခဲ့ဘူးပေါ့နော်အစိမ့်သက်သက်ဖြစ်တယ်သူ့ရဲ့ background တစ်ခုလုံးကလည်းအငကိုတွေကညှဉ်းဆန်တဲ့သူတွေဖြစ်တယ်လက်မခံဒီခါမှာဖခင်ကအဲ့လိုမနဲ့အစွဲသူရောက်တာဘာဖြစ်မှမသိဘူးဒါပေမဲ့ကျွန်တော်သိတယ်ဒါတန်ရှင်တော်ဝိညာဉ်တော်ကိုသူခံရတယ်ရလာဆူတောင်းမယ်ဆိုဒီနေရာလေးမှာပေါ့နော်ဖခင်ကြောင့်အဟောတော့လက်တင်တာပဲရှိသေးတယ်ပေါ့နော်တိတ်မြန်တယ်မျိုးမျိုးသောဘာသာစကားအရှိအဟုန်နဲ့ထွက်ချဆူတောင်းအာရပါရဟိုးတောင်းဟေးမေတ္တာရှင်တော်ဝိညာဉ်တော်နဲ့ပဋိစ္စဖျားပေးပြီဟာလေလုယာသူလည်းဝမ်းမြောက်တယ်ပြီးတော့ကျွန်တော်ကျမ်းစာဖတ်တာပေါ့နော်ပုံမှန်ကျမ်းစာတစ်ခန်းဖတ်တဲ့အခါမှာကျွန်တော်လည်းဖတ်တယ်အဲ့တော့အနီမန်တော်လည်းရှိတယ်ပေါ့နော်ပြီးတော့ဆမမေရီထွန်းတော်လည်းရှိတယ်အဲ့တော့သူလည်းရှိတယ်ပေါ့နော်ဒီသားလေးလည်းရှိတယ်ဖတ်တော့ကျုပ်နားထဲမှာအတန်တန်ကြားနေကျွန်တော်ဖတ်တာဗမာလိုပဲအားလုံးဖတ်တာတယောက်ကဗမာလိုမဟုတ်ဘဲနဲ့ဘာဒီဖတ်နေလို့ဒီအဲ့ဒါကျွန်တော်ဖတ်ရင်လည်းနည်းနည်းလေးနားဆွဲတော့ဒီလူငယ်လေးကဖတ်နေတာဟာအဲ့ဒါကျွန်တော်အမေဗမာကျမ်းစာဖတ်တာဟုတ်ကဲ့ကျွန်တော်ဗမာလိုပဲဖတ်နေတာအဲ့ဒီပါစကဘာထွက်လဲအမျိုးမျိုးသောဘာသာစကားပဲထွက်သူဖတ်တာဗမာလိုဖတ်အရှိန်တအားပြင်းတယ်ဟာဆူတောင်းဝမ်းမြောက်ပြီးတော့တခါဆူတောင်းတာပြီးတော့သမင်းညော်စားမယ်နော်မစနေတယ်လေမဆူတောင်းပြီးတဲ့အခါပေါ့နော်သူလည်းဆွဲထားအကုန်ပြင်ဆင်ထားပြီးသားသမင်းညော်စားမယ်ပြောပါသမင်းညော်စားကျွန်တော်ပုံမှန်ပဲစားတာပေါ့နော်သူကစားပြသမင်းညော်စားကိုပါဇက်ဟိုင်အမျိုးမျိုးဘာသာစကားထွက်တာအချင်းတာပြင်းအဲ့ကျွန်တော်ဒီကသူဆူတောင်းတာမဟုတ်ဘူးဆူတောင်းတာမဟုတ်ဘူးကဲဖျားကြောင်းနဲ့ပြောပါဝါတော့သူတမင်မကထားပြီးတော့သူဖျားကြောင်းနဲ့မှာအာရပါရလွတ်လပ်အဲ့ဒီကတော့သူ့အတွက်ဝမ်းမြောက်စရာပေါ့နော်ပထမဦးဆုံးအာရပါရသူစတောင်းပြီးတော့မှသူတမင်ကြောင့်ပဲစားလာအဆင်ပြေဖယားအလုံးလုံးတာကအံ့ဩဖွယ်ရဖြစ်တယ်သူဖျားရှင်နာမသားရေးကိုကြီးပါစေဖယားပေးတဲ့အရာကလူညံမသိဘူးအိတ်နေတဲ့အချိန်ကျတော့အုံနောက်ကိုအမိတကယ်ပြုလို့မရဘူးဖယားကျွန်တော်အဲ့ဒါကြောင့်ပြောတာစန္ဒပဲရှိစန္ဒပြပြဖယားငါတော့မပြီးပါဘူးစဉ်းစားဒီစဉ်းစားမလုပ်နဲ့ဖယားကယုံကြည်သောသူတိုင်းအတွက်ပြီးတာဖယားနာမှာဘုံကြီးပါစေလိုချင်တဲ့စန္ဒပဲရှိစုလေးပဲတောင်းသွားဖယားကသူ့လုပ်လိုက်မယ်ဖယားအံ့ဩဖွယ်ရပြင်ဆင်ပေးမယ်ခဏလို့တန်းthank you အံ့ဩဖွယ်တော့ဘုသူအမှန်တကယ်ပြုမှာဖြစ်တယ်အဲ့တော့စောင့်နေရတဲ့အချိန်ရှိရင်ဆွဲရှိပါစေအာမင်ဆွဲရှိပါစေဖယားရှင်အံ့ဩဖွယ်ရပြင်ဆင်မဆာတယ်ဖိလိပ္ပိခန်းကြီး၄နဲ့19မှာသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေနိုင်မယ်ဘုရားနာမဘုန်းကြီးပါစေအာမင်
then again a lotion. Any national when you know what to get a lotion. Anybody said what then again a lotion. Yes, you correct after this of it. Then be a young man, Benyama Beshishi, and Oboya, Payamasa. Summer. The Bellory, they understand all to be sound. Benny Mamadi be my sound. Yareti sound. Hallelujah. Joya Nalula Sanala, Egopia, the chain never to Jala, not Jesus Sudama, don't Jesus Sudama, Matula, two ready service Sudama, two go two lebe. Hallelujah. Two le two jame, Payale, two lebe. Praise the Lord. Moshita water one. Yan lazy Johnny, Pinya, do say about it. Idri land with Masana, Masana no Maya. Noaya. I don't know. Marukusam, Payamishido, hey, Moshiane, Oma Malaro, Lady Lambi, Shishimia, I got a letter, no Atwana. Senate him some. Kanzareti some. John Attention, Payana, Guapu, Paya, Wichita. Hallelujah. No, who's on having Guapu that got his sin. No, Payama Hoda. Abraham, Garido, and silent, not pay Paya building. Masam. Isabella Benabudula, Ishmila, and Laro de Seta like that. No, Midasus is here, Masam to job. The cha, Aya, Luni Lunane, Losangya Aya Alonga, Ayan, Aniyesh. Shoru Shamula to Sanga. To my Yibuzo by way, Mashi. Masam Shamula Naja, Guago so Kalaya. Why? Hayazaga Namata Juna, Tilted Water, Masame to John, Kazaya me Gaujika, social water. Nina Mole, that doctor Alu at the Dama, Erita Sugar Window, but the being a Joro, Canali, a chain baby Sudan, Erichima Joro, Alu to Sudan Season, Erita Sugar Window at the Guha, Joro, Alu, the Trade. Payapita, no soldiers and by the Papa, he be a candy to say. Again, Nase, though Myong in the jungle, one can you, Matay Mayu, Yobe, Gigi Jaco, a jungle, Gadi Tado Mudo to be. This Sunday, Piso, Piashinamata, Chipasi, Nanema. That should know when you know Nanema. Myolin Jin a jungle, one can you, Myolina, one come up. Matay Mayu, Gigi Jaco, and low what than the acid in moments in it. Matuba also the same machines in it. Matay Mayu said Manganema, a jungle, Gadi Tano Dodi. This Sunday, Piso. Hallelujah. The Bible was sound of your sound like any tiny like cancer. Did you are today? Any nation go when you know your buddies at the good people. Payaki, Aluno sheet. Dynamite, power. Gauji pissing. On where can see. Reveal. Nene yari could be me. Paropen niane. Hope your yari could be me. Paropen niane. The chain is at the Gogo Payabi. Hallelujah. Broken yan after Payaya, Hudom Yatema, all Babone Wupite. Any national when you know after a pen of the subject and Andama, Bawen and Wishidi. Any national when you know after Mimiko disound I mean. I the Gula Reka, Payabo no Tishana today. Jorum Shini Gulaya on, a Judubono, and then some Diago, Napi Labo. Champion, be that Nabi Lousy champion, Yabiba, one of Lati Yabia, Joro to do down Chinatiba, the Chinny Police, we are on Nagaba, Ulaya, when you know Piamia, Josima, the Chinny, Kaleo, Lucio, Jazama, Najam Mima, Alo, a joke, Chit to Chapel, Alo, that's if you want Depo, Nabila, Chamima, Yabiba, Gemma, 9 that's Yabiba. Hallelujah. Glory. Praise you, thank you, Jesus. Holy Spirit, I need you. Gritano will be out in beauty. Manaka Tita Nias, Mia, keep us.
မှာကျွန်တော်တို့ရဲ့အုံနောက်ကမဥဆောင်ပါစေနှလုံးသားကဥဆောင်ပါစေတန်ရှင်တော်ဝိညာဉ်တော်ကိုလွတ်လပ်စွာပေးရမယ့်အချိန်တွေဖြစ်တယ်သူ့ရဲ့တကူထဲမှာနှိပ်ပေးလိုက်ပါဖြစ်တယ်အဲ့ဒီတကူစင်ကြွလာတဲ့အခါကိုယ့်ရဲ့နှုတ်ကိုထိမထားပါနဲ့ဆိုလည်းမဆိုရင်ပါနဲ့ကြောက်လည်းမကြောက်ပါနဲ့ရှက်လည်းမရှက်ပါနဲ့ဘယင်းကဘယင်းအရှင်ကလည်းအရှင်ပြုတဲ့အမှုဖြစ်တယ်ရှက်စရာမလိုသူ့ရဲ့ဂတိတော်ဖြစ်တယ်သူပြင်ဆင်ပေးထားတဲ့ကောင်းချီးပေးမှာဖြစ်တယ်ဟုတ်ဟာလေလုယာကျွန်တော်ကတော့ဘာကိုလို့နိုင်မဲ့နဲ့ထားတာဝေယနောပြမြဲကျွန်စေပါကျွန်တော်
ထူးခြားမှုကိုယ့်ရဲ့တရားမှာအရင်မခံစားဘူးဘုရားတကူတော့ခံစားတယ်ထူးခြားမှုခံစားတယ်သူများလက်လေးတစ်ချက်ပြပြပေးပါဟာလေလုယာဟာလေလုယာခွာအစရလိုက်စတော်ပြီးတော့စတဲ့နော်ဖျားဝိညာဉ်တော်စက်သက်ဖို့အရာခံစားရတဲ့အရာတွေဆရာသိတယ်ချစ်ပွားတာတိလာတာမျိုးသောဘာသာစကားပြောလို့ရှာချာဖျားပြည့်စုံပေးလိုက်ပြီဟာလေလုယာဘုရားနာမဘုန်းကြီးပါစေတာညာမမီနိုင်တဲ့အရာဖြစ်မယ်ဒါပေမဲ့ဘုရားပြည့်စုံပေးလိုက်ပြီဟုတ်နော်ဆရာဂရိတ်ဘုရားဗတ္တိကောင်းကြီးခံစားတယ်ဟာလေလုယာသမီးတော်ပေါ်လေဘုရားဝိညာဉ်နဲ့တစ်ချက်ခံစားရတယ်ဟုတ်မှာသမီးတယောက်ပေါ့သူကဒီနေ့ step down ကျော်လာမသိဘူးနော်ခရစ်တော်ရဲ့ဒီပိုင်ရှင်ဖြစ်ဝန်ခံမှုအစစ်မှာပြင်ဆင်လို့ရှိတဲ့ဝိညာဉ်တော်အဖြစ်ဖျားရှင်ပြင်ဆင်ပြီးတဲ့ဘုရားကလူမရွေးဘူးဟာလေလုယာဘုရားခင်နာမတော်ကိုချီးရဲ့မင်္ဂလာရှိပါစေမအေးတန်တာထူးခြားမှုရှိတော့လိုက်စုတောင်းတဲ့အခါမှာသိတယ်ပေါ့နော်ဒါပေမဲ့ကျန်တဲ့သူတွေစိတ်ဓာတ်ကြဖို့မဟုတ်ဘူးပေါ့နော်ကျန်တဲ့သူတွေအထက်မှာဘုရားတကူတော်ကစစ်သက်တယ်ဒါပေမဲ့ something တခုခုမလွတ်လိုက်ဘူးဖြစ်နေအရာတွေနည်းနည်းခံစားရတဲ့အရာရှိတယ်လွတ်ချပြလိုက်ဖယ်ရှားပြလိုက်ပေါ့နော်အနိနာထိရောက်လာပြီဖြစ်တယ်အနိနာရောက်လာပြီဖြစ်တယ်ဒါပေမဲ့ something တခုခုကပေါ့နော်ကိုယ့်ရဲ့အသက်တာဒီဘုံတော်ရဲ့တင်းချုံမှုခံစားရတာရှိတယ်ဒါမှမဟုတ်ရင်နားမလည်နိုင်တဲ့အရာတခုခုဖြစ်နေသေးဘူးပေါ့နော်အဲ့ဒီအဟံတာလေးတခုခုရှိနေနိုင်တယ်နည်းနည်းတောင်းနေစေတာလေစက်တောင်းနော်ခုခဏလေးနည်းနည်းလေးချိန်ပေးစေချင်နော်နည်းနည်းလေးချိန်ပေးစေချင်တယ်ခုမှသက်သေရှိတယ်ပေါ့နော်သမီးတော်ပေါ်လေဆရာဂရိတ်ဝါပြီးတော့သမီးဆွတ်စစ်စီအထူးကြလေခံစားလို့အာမင်နော်မဟိတနာနိလန်ရောက်လာတော့လွတ်ထွက်ပါဘူးတစ်ချက်လေးနည်းနည်းတင်းတင်းလေးကျန်လွတ်ပေးလိုက်โอเคနော်ရောက်နေပြီဆွမ်းနာမှာရောက်နေပြီအဲ့တကူကလေနစ်သွားတာဟာလေလုယာလုံးဝနစ်သွားတာလုံးဝကိုယ့်ကိုယ်ရှော့ပြလိုက်တာဘုန်းကြီးဖြစ်လိုက်တာကိုယ်ကျုံကလည်းနည်းနည်းတာထင်းထားတာတခုခုရှိလို့something ကိုချပြလိုက်တာ in the name of Jesus hallelujah amen လုံးဝလက်ချပြလိုက်ကိုယ့်ကိုယ်ခလေးလေးတယောက်ပေါ့ပပလေးလန်းလန်းဆန်းဆန်းလေးဘောနော်အော်ဝေးဖျားရှင်ပြည့်စုံမဆာမယ်မိခင်စုယနေ့ခံစားမယ်နေ့ဖြစ်တယ် hallelujah အဲ့ဒီဟာလေ refill အများနဲ့ကြံဖြစ်နေရတယ်ဒီလိုတော့အော်ဝေးဘုရားကျူလေ hallelujah တခြင်းလေးတော့ဆိုမယ်ပြီးထပ်ပြီးတော့တခြင်းနိုင်ငံချင်းပြီးပါတန်ဖိုးမဖြစ်နိုင်တဲ့ကောင်းချီးဖြစ်တယ် hallelujah တန်ဖိုးမဖြစ်နိုင်တဲ့ဘောအတ္တရှုချီးတွေ့ကြီးစွာသောကောင်းချီးဖြစ်မလားကျွန်တော်မျှော်လင့်နေတယ်အရာဖြစ်တယ်ဝိညာဉ်အစာနဲ့ဖြစ်နေတာဖြစ်တယ်ဒီပိုင်းအစာရည်နဲ့အစာတော့ခါလေးစားနေစားခဏလေးဘေးခောက်ထားလိုက်ဟာလေလုယာတခင်ရှိပြောတဲ့အရာလေးပေါ့နော်လူဒီမောအားဖြင့်အသက်ဝေးရဘုရားမြတ်မြတ်တော်ဘုရားဒီအရာနဲ့ကျွန်တော်အသက်ဝေးရတာဖြစ်တယ်အဲ့တော့အဲ့ဒီရှင်းလေးဘုရားနဲ့စင်ကြွနေဆိုတဲ့ရှင်းလေးအတူတူစက္ကန့်ရနဲ့ကျွန်တော်ဆိုပါမယ်ဆိုပြီးဒီချိန်မှာနော်ဆရာမရဲ့ပြီးတော့အနိမနောရှိလို့နော်ဆရာပဒနာအရှင်းလေးထုတ်ပေးနေလို့နော်ကျွန်တော်ပြီးတော့တခုတော့ခလေးလေးနဲ့အားလုံးနာတယ်ဒါပေမဲ့ဆူတောင်းပေးခလေးနဲ့တကုန်းနဲ့ပြည့်နေအားလေးမရရနော်ပြီးလိုက်တော့မှအားလုံးဆူတောင်းပေးတယ်တူပြီးဒီရှင်းလေးတူဆိုတာဟာလေလုယာpraise the Lord
ရားရှင်ကအာရပါရဝိညာဉ်ဘုံယူအောင်တွန်းတဲ့အရာရင်တွေ့ခံစားရတဲ့ဘုရားနာမဘုန်းကြီးပါစေအဲ့ဒီတကူတော်ဆက်လက်ဆောင်ရမနက်ကဖြစ်တတ်တဲ့လက်နဲ့တီးဟုသောတန်တရားဆိုတဲ့အရာကိုအမြဲတမ်းရိုက်ချိုးနိုင်တဲ့သူတွေဖြစ်လို့ဘုရားရှင်ကောင်းချီးပေးပါစေလက်ရှိခံစားတဲ့အဲဒီကောင်းချီးမင်္ဂလာကိုဆက်လက်ထူထောင်သွားဖို့ဖြစ်တယ်ကလေးငယ်လေးတယောက်စားပြီးစကားပြောတဲ့အခါမှာမပီတပီနဲ့ပြောတဲ့အရာကချစ်စရာကောင်းလို့ပဲခဏစတင်ပြီးပြောတဲ့နေရာမှာနှလုံးစားဒီကဲ့သို့ရှိနေဒါပေမဲ့စတိချစ်တော်သွားပါဘာစနစတောင်းတဲ့နေရာမှာစတိချစ်တော်သွားပါဘုရားရှင်ဆက်လက်တိုးတက်ဖို့ပေးဝင်ဘုရားဖြစ်တယ်မိမိတို့ဘာသာစကားအဖြစ်ဆုတောင်းခြင်းသာမကတည်ဆူနိုင်မှုကြီးကောင်းချီးပေးမဲ့ဘုရားဖြစ်တယ်နောက်မမနိုင်တဲ့အရာအလုံးမှာဒီဝိညာဉ်ပိဋကတကူအဖြစ်အမျိုးမျိုးသောဘာသာစကားခြားသောဘာသာစကားအဖြစ်သင်ပြောနိုင်မှာဖြစ်တယ်ဟာလေလုယာစာရနာမလေလို့တင့်ကိုစိတ်ပြတ်သွားလိမ့်မယ်ဟာလေလုယာတင့်စကားကိုသူနာမလေတဲ့အတွက်ဘရောမချိုးဖဲမောက်လာတယ်မရဘူးဘုရားရဲ့ကောင်းချီးမင်္ဂလာဖြစ်တယ်ဒီရောက်မှာစိတ်ရဲ့အာဖြူရောက်အချို့လည်းရကြပြီတချို့ရဖို့ရန်အတွက်ပြင်ဆင်နေတယ်အနည်းငယ်ရောက်ဒါပေမဲ့စိတ်သက်သာခြင်းမရှိပါနဲ့ညနေအစီအစဉ်ကတော့6နိုင်ဖြစ်တယ်လာနိုင်လာခဲ့ပါဆက်ပြီးတော့မှကျွန်တော်တို့ဒီဝိညာဉ်တကူ၌ဆုတောင်းမယ်ဆက်လက်ခံစားမှုအားဖြင့်ပဲဘုရားရှင်အံ့ဩဖွယ်ရာပြင်ဆင်မဆာမယ်လို့ယုံကြည်ပါလေခုချိန်မှာတော့အတူတူကိုရောပေးတဲ့ကောင်းချီးအတွက်ယေရှုတော်ချီးမွမ်းကြပါစို့ဟာလေလုယာအိုးဟာလေလုယာဟာလေလုယာယေရှုနာမ
都我的暑假的中的，还没有打扰，但现在我也能去年的，我们以前没打过些暑假是帮助的，因为哥哥你家都没打出自己包头来搞，那三楼都要出来包头来搞，你估计马上都，刚刚10年都要必须给你搞这个。